Okay, TVH လောက်ဆက်နေကြည့်ဆိုပါတယ်ဒီနေ့မှာတော့ကျွန်တော်တို့တော်တော်များများမလုတ်ဖြစ်တဲ့ကင်မရာ unboxing လေးကိုလုပ်မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကင်မရာလေးကကျွန်တော်တို့အများကြီးကိုဘယ်လိုပြောရမလဲ။စပြီးတော့ကြီးညာကတည်းက dream camera ဖြစ်ခဲ့တယ်လို့ပဲပြောပါတော့ပေါ့နော်။ဆိုတော့ကျွန်တော်တို့နောက်ဆုံးမှာတော့ A7S III ကို upgrade လုပ်လိုက်ပါပြီ။ဆိုတော့အခုကြည့်နေတဲ့ video ကိုလည်း A7S III နဲ့ပဲရိုက်ထားပါတယ်။ဆိုတော့ကျွန်တော်တို့တကယ်တမ်းကနှလုံးဖြစ်တင်လိုက်တာဖြစ်ပါတယ်ဆိုတော့ကဲဘာတွေများဘလောက်တောင်ကောင်းနေလို့ A7S III ကိုနှလုံးတောင်ဝယ်ချလိုက်ရတာလဲအဲ့ဒါကိုကျွန်တော်တို့ unboxing လုပ်ရင်းနဲ့ကျွန်တော်တို့ရဲ့ video workflow လေးကိုနည်းနည်းလေးရှင်းပြခြင်းတယ်ကဲအဲတခုအနေနဲ့ကြိုပြောခြင်းတာပေါ့နော်ဘာမှမစခင်ဘာမှမစခင်တခုကြိုပြောခြင်းတာကျွန်တော်တို့ဒီ videographer လုံးဝ photographer professional လို့ကိုယ့်ကိုယ်ကိုမယူဆဘူးမတတ်မှတ်ဘူးအဲမင်းကဆရာကြီးလားလို့မင်းဆရာကြီးမဟုတ်ဘူးလို့ပဲပြောပြရစီဒါပေမဲ့လူတိုင်းမှာတယောက်နဲ့တယောက်မတူညီတဲ့ workflow တွေရှိတယ်။ကျွန်တော်တို့ရဲ့ workflow နဲ့ใกล้ညီတဲ့သူတွေဆိုလို့ရှိရင်ဒီဗီဒီယိုလေးကအနည်းနဲ့အများအထောက်အကူလေးပြုလိုက်မယ်လို့မျှော်လင့်သလိုနည်းနည်းလေးဆေးထုတ်ပြီးသားဖြစ်လိုက်မယ်လို့မျှော်လင့်ပါတယ်။အဲဆိုလို့ရှိရင်ကြော်ညာလေးပြင်ကြည့်လိုက်အောင် Oppo F17โอเคဆိုတော့ပထမဦးဆုံးကျွန်တော်တို့ A7S III ကိုလောလောဆယ်မြန်မာနိုင်ငံမှာဝယ်မယ်ဆိုလို့ရှိရင်ဒါလေးနှစ်ခုပါလက်ဆောင်ရတယ်ဗျဆိုတော့ Sony ရဲ့ original ပေါ့เนาะ NBF Z100 ကျွန်တော်တို့အရင်ကထပ်ပိုကြီးွားတဲ့ capacity ပိုများသွားတဲ့ battery ရဲ့ပြီးတော့ SanDisk 170 MB per second အထိရတဲ့ high speed ပေါ့เนาะ 64GB ကက်လေးရရတယ်ဒါပေမဲ့ဒီကက်ကလက်ဆောင်ပေးတာဖြစ်တဲ့အတွက်လက်ဆောင်ပေးတဲ့အနေထားလောက်ပဲရမယ်ဒီ A7S III ရဲ့ capability ကိုတော့အကောင်းဆုံးအမြင့်ဆုံးအနေထားအထိ unlock လုပ်ပေးနိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့နောက်ကြရင်ရှင်းပြမယ်โอเคအဲဒါဆိုရင်ကျွန်တော်တို့ unboxing လေးစလိုက်ပါမယ်ဖဲကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ဒီမှာအမဂန်ကပ်ပြားပါမယ်ဒါမြန်မာနိုင်ငံရဲ့ Sony ရဲ့အမဂန်ကပ်ပြားဖြစ်ပါတယ်အဲဒီမှာအောက်ဖော်ပြပါဘာညာပေါ့နော်ဘာဖြစ်ရင်မပေးပါဘူးဘာဖြစ်ရင်မပေးပါဘူးပေါ့ပြီးသွားလို့ရှိရင်Notice for customer in Myanmar တဲ့အားရမိုက်လိုက်လားအဲအကုန်လုံးမြန်မာလိုပြေးထတာကြိုက်လားတော့မသိဘူးဒါမဲ့ဖောင့်နေရတော့တလွဲဖောင့်နေအပေါ်မလို့အောက်မလို့ဖြစ်နေတယ်လားဟေးပြီးတော့နည်းတဲ့ service side နေတော့မဟုတ်ဘူးဒါမဲ့ဒါဒီမဖက်ပါနဲ့ကင်မရာတလုံးဝင်လိုက်ပြီဆိုလို့ရှိရင် setup guide ကို YouTube ကနေကြည့်လိုက်ပါအဲ့ဒါပုံမြန်တယ်ဟာโอเคကျွန်တော်ခုနကငါပြောလိုက်တဲ့ဟာလေးအဲ့ဒီတူဒီမှာပြထားတဲ့ SD card ပေါ့နော် Tough series SD card တွေနဲ့မဟုတ်လို့ရှိရင်တဲ့တချို့သော format တွေမှာ error လေးတွေဖြစ်နိုင်ပါတယ်တဲ့ဘာလို့လဲဆိုတော့ write speed မတက်နိုင်လို့ပါ write speed မလုံလောက်လို့ပေါ့နော်ထားပါတော့လောလောဆယ်တော့ရှိတာနေပဲရိုက်ရမှာပေါ့ပြီးတော့လို့ရှိရင် reference guide ပါတယ်ပြီးတော့လို့ရှိရင်သူတို့ရဲ့ကြော်ညာတွေပေါ့နော်lens တွေ accessories တွေဘာညာကြော်ညာပါမယ်ပြီးတော့ဒီမှာ user manual ကြီးပါမယ်ရှေ့ကြီးပဲအဲ့ဒါကြီးတော့မဖက်နဲ့ယူသွားလိုက်မယ် YouTube ကနေရှာကြည့်ပိုလွယ်တယ်ဒါတော့ဟိုရောက်ရေးမပြီးသေးဘူးဟာနောက်ထပ်တဲ့ဟောဒါကတော့နောက်ထပ် language တစ်ခုနဲ့ဒါကတော့ပြောင်းပြန်ဖက်ရမယ်ဟာပေါ့နော်အဲပြီးတော့ဒီမှာနောက်ထပ် language နောက်တစ်ခုနဲ့နောက်ထပ်တအုပ်နောက်ထပ် language နောက်တအုပ်နောက်တစ်ခုနဲ့ဒီမှာ email instruction manual ဒါတော့ lens နဲ့ပတ်သက်တဲ့ဟာတွေပါဟုတ်လားတော့မသိဘူးမဟုတ်ဘူးဟာအကုန်လုံးက startup guide တွေကြီးပဲထားလိုက်ပါတော့ဆိုတော့နေနေနော်နော်စာရွက်တွေမဟုတ်ဘူးဟမ်သူတို့အဲ့ဒါတွေအတွက်သစ်ပင်တွေဘယ်နှပင်တောင်ခောက်ရမှာလည်းမသိဘူးအကုန်လုံး online မှာ QR code လေးနဲ့ရော့အဲ့မှာဖတ်ဟဲ့ဆိုပြီးလုပ်လိုက်ပြီးနေရဟော A7S3 ဝယ်ကင်နေပြီးတော့ internet မသုံးတတ်ဘူးဆိုရင်လည်းသုံးမနေနေတော့ပေါ့ဘယ်နဲ့ပြောရင်ဒါဘာလို့တာလဲမသိဘူးပြဟွ HDMI multi ဆိုတော့ဒါကဒီကောက်မှာပါတဲ့ port တီးကိုကာပေးတဲ့ဟာဖြစ်မယ်ထင်တယ် I don't know ဖြီးတော့မှသိရင်ပြန်ပြောပြမယ်ဒါမှမဟုတ်ခင်ဗျားတို့တရားတရားသိလို့ရှိရင်လည်း comment တွေမှာဝင်ရေးပေးသွားပါဦးဒါတော့ဒီကောင်ကိုအသွေးမှုအတွက် USB ပေါ့နော်အသွေးမှုရော data carry လုပ်ဖို့ရော USB 3.1 type C ဒီကနေပြီးတော့တခါလေး power bank နဲ့ချိန်ပြီးအသွင်းလို့ရတယ် Sony camera တွေမှာအဲ့ဒါကိုတော့ကြားတယ်ပြီးတော့ကျွန်တော်တို့ဘူးကိုဆက်ဖွင့်လိုက်မယ်ဆိုရင်တော့ဖြင့်အဲဒီမှာတော့ A7 III ရဲ့ A7 III မဟုတ်ပါဘူး A7 S III မမှားနဲ့နော်မှားလို့ရှိရင်ဈေးက20လောက်กว่าဝါးလိမ့်မယ်ဆိုတော့ဒီမှာ S III ရဲ့ strap လေးပါတယ် okay strap ကတော့ကျွန်တော်တို့နဲ့မဆိုင်ဘူးဆိုတော့လိမ့်
အမ်ဒီကောင်ကကင်မရာနောက်ဆုံးမှကြည့်မယ်ဒီတော့ဒီမှာဒီဘက်ထရီကိုအားသင့်မှုအတွက်ချာဂျာဒီမှာသူရဲ့ original battery okay အခုကုန်ပြီကဲကင်မရာပဲရောက်ပြီကဲဆိုတော့ဒါကတော့ A7S3 ဖြစ်ပါတယ် so A7S3 ကိုတော်တော်များများဟို specification တွေဘာတွေပေါ်မှာကောက်ဖက်ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့လောက်ကြီးအရင်ကြီးထူးထူးခြားခြားကောင်းမွန်နေတယ်လို့ထင်ကြမှာမဟုတ်ဘူး 4K ရိုက်နိုင်တယ် full frame ဖြစ်တယ် e-mount lens တွေတက်လို့ရတယ်အပြီးတော့ A7 3တုန်းကထက်နည်းနည်းပိုပြီးတော့အာ button layout လေးတွေဘာလေးတွေပိုကောင်းလာတယ်ပေါ့ဗျာအဲ့လောက်လိုပဲထင်ကြလိမ့်မယ်တကယ်တော့အဲ့ထက်အများကြီးပိုတယ်တဖြည်းဖြည်းချင်း session ပြမယ်ဆိုတော့ကျွန်တော်တို့ဒီမှာ battery လေးရင်ထည့်လိုက်မယ် okay ဆိုတော့ဒီမှာကျွန်တော်တို့ lens တစ်ခုတက်ရမယ်ဆိုတော့လောလောဆယ်ဒီဗီဒီယိုကိုရိုက်နေတာက Sony G Master 24-20 f/2.8 lens ပါ Sigma တွေဘာတွေမှာလဲ24-20 f/2.8 တွေရှိပါတယ်ဒီကောင်းထက်တော့ sharpness ပိုကောင်းတယ်လို့ပြောတယ်ဒါပေမဲ့အခါတလေလေးတော့ native lens တွေသုံးပူးခြင်းလို့ဝယ်သုံးကြည့်တာလည်းပါတယ်လို့ build quality ကိုကြိုက်လို့အဲ့ဒါသုံးပြသွားတာလည်းပါတယ်ပြီးတော့ကျွန်တော်တို့နောက်ထပ် first prime lens အနေနဲ့ကျွန်တော်တို့အများဆုံးသုံးပြတဲ့ focal length ပေါ့နော်အာအရင်တော့က APS-C sensor တွေသုံးတာဆိုတော့35လောက်နဲ့ညီမျှတဲ့24mm f/1.4 ပါ very very good bokeh ပါ very very good low light ပါဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီမှာတက်လိုက်မယ်တန်တန်တန်သူရဲ့ full frame sensor ကြီးဖြစ်ပါတယ်အဲ့ဒါလေးကို body လို့တက်အော်okay so ဆက်စပ်ဖုံးဝင်ခြင်းမှာပဲတီးလိုက်ကြမဲ့ဟာတခုရှိပါတယ်အဲ့ဒါကတော့ menu တွေကိုဝင်လိုက်ရင် menu setting တွေကအရင်တုန်းက A7 3တို့ A7 R4 တို့နဲ့မတူတော့ဘဲနဲ့ menu setting အစ်စ်ဖြစ်သွားပြီအဲ့ဒီ menu setting အစ်စ်ကအရင်တုန်းက Sony ရဲ့ menu system အနေနဲ့နည်းနည်းရင်းနှီးပြသသူဖြစ်တယ်ဆိုလို့ရှိရင်ဘယ်လောက်ထိစိတ်ညစ်ဖို့ကောင်းလဲဆိုတော့တီးလိုက်မယ်ဒီကောက်မှာတော့အရင်စိတ်ညစ်ဖို့မကောင်းတော့ဘူးဒါပေမဲ့ကျွန်တော်တို့အရင်တုန်းကသုံးဘူးတဲ့Canon 90D တို့ GH5S တို့အဲ့ဒါတွေလောက်တော့မယိုးရှင်းဘူးဆိုတော့ဒီကောင်ရဲ့ ergonomic လေးကိုပြောရရင်မဆိုးဘူးတော်တော်လေး grip ကောင်းတယ်အမ်ဒါပေမဲ့လည်းပြောသလိုမျိုးပဲ GH5S ရဲ့ ergonomic ကိုတော့ကျွန်တော်မှီရလို့မမြင်ဘူးဆိုတော့ကဲထားပါတော့အဲ့ဒါတွေဒီဘက်မှာ ports တွေရှိတယ်ဘယ်ဘက်မှာအဲ့ဒါတွေကြည့်မယ်ပေါ့နော်ဆိုဒီမှာသူ့ရဲ့အာသာချက်လေးတွေထပ်တွေ့ရမှာပါဒီမှာ full size HDMI ဖြစ်သွားပါပြီအရင်တော့ကလိုမျိုး micro HDMI တွေဘာတွေမဟုတ်တော့ပါဘူးဒီမှာကไมค์ปอกပါတယ်ဒီမှာက headphone jack ပါတယ်ပြီးတော့ multi USB ရဲ့ USB type C power pass through ပေးလို့ရတဲ့အပေါက်ပေါ့နော်အဲ့ဒါတွေပါတယ်ဆိုတော့ port တွေကစုံစုံလင်လင်ပဲပြီးတော့ flaps တွေကိုဒီလိုမျိုးလေးလုပ်ပေးထားတာလည်းတော်တော်လေးသဘောကျတယ်ပြီးတော့ဒီဘက်မှာဖွင့်လိုက်မယ်ဆိုရင်ဒီမှာ cut slot နှစ်ခုပါတယ်အဲ့ဒီ cut slot နှစ်ခုကကျွန်တော်တို့ PC သမားတွေအနေနဲ့ပြောရရင် RAID 0အနေနဲ့လည်းလုပ်လို့ရတယ်လို့ RAID 1အနေနဲ့လည်းလုပ်လို့ရတယ်ဆိုလိုချင်တာကအာဖိုင်နေဘူးဗျာ RAID 1အနေနဲ့ပေါ့နော် redundancy လိုချင်တယ်ဆိုလို့ရှိရင်ကိုကတပုံတပုံရိုက်လိုက်ရင်ကက်နှစ်ကက်ထဲမှာထည့်ရလဲလို့လို့ကြသလိုကက်1မှာပြည့်ဝရင်ကက်2မှာထည့်အဲ့ဒါတွေလည်းအကုန်လုပ်လို့ရတယ်တခုမိုက်တာဒီကောင်းရဲ့ cut slot က CF Express cut ကိုလည်းလက်ခံနိုင်သလို SD cut ကိုလည်းလက်ခံနိုင်တယ်ဆိုတော့ AT check ကတော်တော်မိုက်တယ်ကဲဟုတ်ပါပြီဘာဖြစ်လို့ A7S3 လဲအခုလိုခေကြီးမှာပေါ့နော်ဒီဈေးနဲ့တိတ်မတိတ်မငိမ့်ဟာကိုကြည့်လိုက်မယ်ဆိုလို့ရှိရင် Canon R5 တို့ဘာလို့ရှိတယ်သူတို့ရဲ့ 8K တွေရိုက်နေနေကြ Black Magic Pocket Cinema 6K တို့ဘာလို့ဆိုလဲဒီကောင်းထက်ဈေးသက်သာပြီးတော့ 6K ရိုက်နေနေဘာဖြစ်လို့ 4K ပဲရိုက်နေနေ A7S3 လဲကျွန်တော်တို့မှာအဖြေအများကြီးရှိပါတယ်ပထမတစ်ချက်ကတော့ lens ရွေးချယ်မှုပါအရင်တုန်းကတော့ကျွန်တော် A7 2တုန်းကကင်ခဲ့ဘူးတယ်ဆိုပေမဲ့ lens ကိုမတက်နိုင်လို့ lens ပိုးနဲ့မွဲသေးပါမှမို့လို့ကျွန်တော် Canon ဘက်ကိုပြန်ပြောင်းခဲ့တယ်အခုကျတော့နည်းနည်းပို့ပြီးတော့ affordable ဖြစ်လာပြီဒီ Sigma 24 f/1.4 ဆိုတော်တော်လေးကို quality လည်းကောင်းတယ် build quality လည်းကောင်းတယ် image quality လည်းကောင်းတယ် bokeh လည်းကောင်းတယ် field of view လေးကလည်းမိုက်တယ်အဲ့ဒါကို30သိန်းကျော်ကျော်လောက်နဲ့ရတယ်ဆိုတာတော်တော်မိုက်တယ်ပြီးတော့ A7S series တွေကိုအရင်နှုန်းကတည်းကရင်းနှီးပူပြီးသားစုတွေဆိုလို့ရှိရင်တော့သိကြမှာပါသူ့ရဲ့ low light capability ကကြောက်စရာကြီးပါတော်တော်ကြီးကိုကျန်းတယ် full frame ဖြစ်ရတဲ့အထက်သူ့ရဲ့ ISO က base ISO နှစ်ခုရှိတယ်အမ်640 ISO ရဲ့12800 ISO ရဲ့ဆိုလိုချင်တာ12800 ISO မှာရိုက်မယ်ဆိုလို့ရှိရင်တော်တော်လေးကို noise နည်းနည်းနဲ့ dynamic range များများနဲ့ဓာတ်ပုံတွေ video တွေကိုဖန်တီးပေးနိုင်လိမ့်မယ်ဆိုတော့
အဲ့ဒါကြီးကလည်းကျွန်တော်တို့အများကြီး versatile ဖြစ်သွားစေတယ်ပြီးတော့အဓိကတစ်ချက်ပေါ့နော်အဓိကတဲကတစ်ချက်ပေါ့သူ့မှာ flip out lcd screen လေးပါလာတယ်ဟောအရင်တုန်းက sony မကင်ခဲ့သမျှဟို reason တွေပေါ့နော်အဲ့ reason တွေမှာနံပါတ်1ပါလာတော့ဒီကောင်လေးပါအဲ့တော့ကျွန်တော်တို့ကတစ်ခါတလေကြောက်လို့ရှိရင်နိုင်ငံညမ်းမှာပွဲတွေပါတွေတွားရိုက်တယ်ပါညာဆိုလို့ရှိရင်ကိုကိုကိုဒီလိုမျိုး vlogging စံစံမျိုးပေါ့နော်ပြင်ရတာမျိုးရှိတယ်တခါတလေမှာ camera operator မပါလာတာမျိုးကိုတယောက်ထဲ one man team လောက်ရတော့မယ်ဆိုလို့ရှိရင်အဲ့ဒါလေးတွေကအရန်သုံးဝင်တယ် okay ပြီးတော့ A7S 3ကိုနောက်ထပ်တစ်ချက်ရွေးချယ်လိုက်တဲ့အကြောင်းရင်းပေါ့နော် GA Surface ကနေပြီးတော့ကျွန်တော်တို့ A7S 3ကို main power horse အနေနဲ့ပြောင်းလဲရခြင်းသည် auto focus အရင်တုန်းကတော့ကျွန်တော်တို့က tech video တွေပဲရိုက်တယ် indoor တွေပဲရိုက်တယ်ဆိုတော့ auto focus ကတိတ်ပြီးတော့အရေးမကြီးခဲ့ဘူးပေါ့ကိုပါတော့ကို manual focus pruning လုပ်လို့အဆင်ပြေခဲ့တယ်ပေါ့နောက်ပိုင်းမှာကျတော့DBH motor ဆိုပါတော့အပြင်ဒီပါတွေထွက်ရိုက်တဲ့အခါမျိုးမှာကျတော့ဘလူးမတ် manual focus နဲ့အဆင်မပြေတော့ဘူး gimbal တွေပဲကန်ရမှာဘာညာနဲ့ဆိုလို့ရှိရင်လုံးဝ auto focus ကလုံးဝ on point ဖြစ်နေမှာရမယ်ပေါ့နော်အဲ့လိုအခြေအနေမျိုးတွေအတွက်လည်း A7S 3ကအများကြီးအထောက်အကူပေးတယ်ပြီးတော့သူ့ရဲ့ codec ပေါ့နော်သူက 10bit 422 4K အဲ့ဒါကို 120fps အထိ internally record လုပ်လို့ရတယ်အဲ့ဒါကြီးကလုံးဝကျွတ်စင်ယူကျန်းတယ်အရင်တုန်းက 4K 60 လောက်ဆိုတာဒါတော်တော်မိုက်နေပြီဆိုတဲ့အနေထားပါတော့အခုက 4K 120 ကို 422 10 bit နဲ့ရတာရတော်တော်လေးမိုက်ပါတယ်ပြီးတော့နောက်ထပ်တစ်ချက်ကသူ့ရဲ့ dynamic range တော်တော်လေးကိုကောင်းတဲ့ dynamic range အရင်တုန်းက S-Log 3က 8-bit color codec နဲ့ဖြစ်တဲ့အတွက်အရင်ရင်အသုံးမဝင်ခဲ့ပေမဲ့ဒီခုက 10 bit ကို internal record ရသွားပြီဆိုတော့ S-Log 3ကအများကြီး versatile ဖြစ်တယ်နည်းနည်းနော်နော် color grading လုပ်လို့ရတဲ့ဟို versatility မဟုတ်ဘူးပေါ့နော်တော်တော်လေးမိုက်တယ်နောက်တစ်ခုကသူ့ရဲ့ color science အရင်တုန်းက GA service ကိုရွေးပြစ်တယ်ဆိုတာ skin tone တွေဘာတွေပေါ့နော်ပြောမယ်ဆိုရင်တော့မသိရင်တော့ကိုရီးယားအရန် view site တူလို့တော့ခံစားကုန်ခဲ့တာလေဒါပေမဲ့ကျွန်တော်တို့က tag တမဖြစ်တဲ့အတွက်ဗျာအဲ့လိုအကုန်လုံးကောင်းတာကိုကြိုက်တယ်ဗျာတကယ်တမ်းကတော့ YouTube video လေး Facebook video လေးတင်နေတဲ့သူတယောက်အနေနဲ့ဒီလိုမျိုး camera gear ဈေးကြီးတဲ့ဟာကြီးတွေမလိုဘူးဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်က tag တမဖြစ်တဲ့အတွက်အဲ့ဒီ technically masterpiece ဖြစ်တဲ့hardware တွေကိုသဘောကျတယ်အဲ့ဒါနဲ့ရိုက်ရတာကိုနှစ်သက်တယ်အဲ့ဒါကြောင့်မဟုတ်လို့လေအဓိကဝယ်ပြစ်တာပါဆိုတော့ကျွန်တော်တို့ A7S 3ကို TBH Lux မှာ TBH Motors မှာတခြားသော channel တွေတခြားသော production တွေမှာရောကျွန်တော်တို့ main power house အနေနဲ့တုံးကြည့်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ result လေးနဲ့အတူပြန်လာခဲ့ပါမယ် okay ဆိုတော့နောက်နေ့မှတွေ့တာပါ